လူငယ်ကပြဆရာတွေပကြီးဆရာတွေအခြားလူငယ်တွေနဲ့အမှုပညာရှင်တွေစုပေါင်းပြီးဒီအာတီဇန်လိုအမည်ရှိတဲ့အဖွဲ့လေးတစ်ခုဖွဲ့စည်းဖို့ရန်ကုန်မြို့ပန်းစိုးတန်းလမ်းရှိလောကနတ်ပကြီးပြခန်းမှာဇန်နဝါရီလ29ရက်နေ့နေ့လယ်တနင်္ဂနွေဆွေးနွေးပြောဆိုခဲ့ကြပါတယ်အတီးသားစီတော့ဖြစ်တယ်ဒါပဲဒီလူအရင်အဖွဲ့ရပဲလို့ဒီလူတွေပဲလူတွေပဲလုပ်နေတာလူတွေပဲလုပ်နေအလုပ်ပဲဖွဲ့သွားတာဖွဲ့သွားတာအလုပ်တရားရှိတယ်ဟုတ်တို့ကလည်းအဲ့တည်းမှာကျွန်တော်ဖြစ်နေနေတာတော့အလုပ်ပေါင်းမှုတာဘူးလုပ်ဖို့ပတ်မှုရဲ့ဒီဆိုရင်ချိန်ပါတဲ့လူပေါ့ဗျာအလုပ်လူတွေပူပေါင်းမယ်လို့ဆိုခုလိုဖွဲ့စည်းတာဟာသတင်းပြန်အခြားချက်လက်တွေကိုပြန်လည်ဝင်မြောက်ဖို့အတွက်ဖွဲ့စည်းတာဖြစ်ပြီးအခြားပဲအဖွဲ့စည်းကိုမှပြန်ဆိုင်လို့တာကြောင့်ဖွဲ့စည်းတာမဟုတ်ဘူးလို့လည်းဆိုပါတယ်မန်းတော့ဖွဲ့စည်းတစ်ခုရယ်လို့ကျွန်တော်ကလဲနိုင်ရုံနေတာမျိုးတော့မဟုတ်ဘူးဗျာဒီလိုအပြင်မှာတော့အဲ့လိုပေါ့ပြောတဲ့လူကတော့ပြောနေကြတာပေါ့ဒီလိုဒီကောင်းလေးကတော့ဒါကျတော့တမကနဲ့အပြိုင်ဟိုဆင်မြိုင်လုပ်တယ်လို့ပါတော့မဆိုင်ပါဘူးသူတို့လည်းပြိုင်တယ်မလို့ကျွန်တော် NL လည်းပြိုင်တယ်မလို့ India လည်းပြိုင်တယ်မလို့ဒါပြသာတမကလည်းပြိုင်တာပေါ့ကျွန်တော်ကိုလို့ရှင်တဲ့ဟာကိုကျွန်တော်စုပြီးလုပ်တဲ့ပုံပဲအဲ့ဒီနောက်ညနေ3နာရီမှာတော့အဲ့ဒီအဖွဲ့လေးဟာရန်ကုန်မြို့စမ်းရည်တွင်လမ်းရှိမောခပကြီးပြခန်းမှာကြပြရွတ်ဖတ်ပွဲလေးတစ်ခုကိုကျင်းပပြုလုပ်ခဲ့ကြပါတယ်အဲ့ဒီကြပြဖတ်ပွဲကိုလူပုဂ္ဂိုလ်ကြပြဆရာတွေအပြင်ယဟန်ကြပြဆရာတွေပါတက်ရောက်ပြီးကြပြတွေကိုရွတ်ဖတ်ခဲ့ကြပါတယ်ငင်းချမ်းရင်ခိတ်ခေါ်ချက်ဟာကိုအလေအထူးသဖြင့်ယုံကြည်ချက်နဲ့ကြပြရေးနေသူများအထူးသဖြင့်ပြုပြင်ကြောင်းလဲရေးမှာရေးပါအထူးသဖြင့်လူသားရင်ကြားစေဖို့မျက်နှာကြည့်ရာအထူးသဖြင့်ဟင်းပတ်မပါဘူးမဟုတ်ဘူးလို့ဖြေလိုက်ရင်မျက်မျက်လုံးတစ်ဖက်ကမ်းသွားမှာလို့စစ်သူရဲ့မိုးရှေ့ဓာတ်ရင်ဟာရန်သူနယ်မြေကိုထောက်လန်းနေစနိုက်ပါနဲ့အပြစ်ခံရလို့မျက်လုံးတစ်ဖက်ကမ်းခဲ့တာမဟုတ်ဘူးမမှန်ဘူးလို့ပြောရမှာကိုတေးရမှာပြိုပြီးကြောက်မကြံသေးခင်ကမှအချင်းထောင်ကပြန်လဲလွတ်မြောက်လာသူ88မျိုးဆက်ကြောင်းသားကောင်းဆောင်ကိုချင်းမီကလည်းကြပြအကြောင်းတွေကိုရှင်းပြပြီးလူရေးထားတဲ့ကြပြတပုတ်ကိုလည်းဖတ်ကြားခဲ့ပါတယ်ကြပြကိုဖန်တီးတဲ့လူတွေကလည်းသူတို့ရဲ့ရေထဲကခံစားမှုတွေပြုတ်အံတက်လာပြီးတော့ဖိတ်ကြပြီးစကရုံးတွေအဖြစ်ပေါက်ပွဲသွားတဲ့အခါမှာဒါဟာကြပြတို့ဖြစ်လာတာပါပဲဆိုတော့ကောင်းကင်ကိုပြန်တက်ငြိမ်းချမ်းမှုဆိုတာကိုရွေးချယ်ပြီးတော့ကျွန်တော်တို့အင်ပြည့်အားပြည့်ပန်းနိုင်ကြည့်ချီတက်ကြမယ်လေကျေးဇူးတင်ပါတယ်နေရလီဘတ်ဂျာကရောက်လာပြီးတဲ့အခါမှာတော်တော်ပေါ်ပါတဲ့မြင်ကွင်းလေးတစ်ခုကိုမြင်လိုက်ရတဲ့အတွက်ဝမ်သာမိချောင်းကိုလည်းတက်ရောက်လာတဲ့မန္တိနာသိန်းကပြောကြပြီးကြပြဖတ်ပွဲကိုရုပ်နှိမ်ခဲ့ပါတယ်ခင်ဗျာ။တောင်းတနေတဲ့အရာရဲ့အဆက်ပေးတစ်ဆက်ကိုမြင်တွေ့လိုက်ရတဲ့အတွက်ဒီမှာတော်လေးကိုဝမ်းသာမိပါပဲ။ဒါဆိုတော့ကျွန်တော်တို့ကအရန်ကိုနေရလီဘတ်ဂျာကနေရောက်လာပြီးတဲ့အခါမှာဒီနေ့ကတော့တော်တော်ပေါ်ပါတဲ့မြင်ကွင်းတစ်ခုကိုမြင်လိုက်ရတဲ့လွတ်လပ်တဲ့အကြတာလေးတစ်ခုလည်းခံစားရတယ်။ပြီးတော့အသားတွေကိုဒီကမော်လေးတွေကြလေးနဲ့တီးတဲ့ချင်းဆိုတာလေးဒီကလေးတီးပြီးတော့ခင်ဗျာလေးကိုဖတ်တဲ့ဟာတွေမြင်ရတဲ့အခါကျတော့ရှင်ထဲမှာတော်တော်လေးကိုလို့ခေါ်မယ်ထိလည်းထိရှာတယ်ကျွန်တော်တို့တောင်းတတဲ့အဆက်ကလေးတစ်ဆက်ကိုမြင်ရတဲ့အတွက်ဒီပွဲလေးကိုတက်လာတဲ့အခါမှာကျွန်တော်အများကြီးပြည့်စုံပါဆုံးပြည့်စုံရတယ်